ဒါလန်ဟောတနေ့ရောက်ဖို့ကအရန်ဘလိုမျိုးပူချစ်တောင်းတာမဟုတ်အယောင်ပဲပါအေးတယ်ဒီကနေဒါအေးတဲ့နိုင်ငံအောင်ချမ်းသာနော်ကနေဒါရောက်မှာပဲဒီသချင်းလေးဖီးနေတယ်ပြောဖို့ဘယ်လောက်ကောင်းလဲဒီမနိုင်ငံသားတွေအိုးမှာကနေနေပြောရင်လုံးလိုက်ပါချင်လေဒီလိုပေးခဲ့ချင်ရှေ့ဆက်မင်းမြဲတယ်ပြောပါစေမကြည့်နဲ့ပုံငါပဲကနေစိတ်ကြိုက်ပါချင်လေတရားတွေငါအတွက်တော့ယုံနေအတဲ့ကွယ်လို့ဘဝမပြတ်နိုင်ပေမဲ့ငါဘဝနဲ့ချစ်ခဲ့တော့ခံတယ်နေစိတ်ကြိုက်ပါချင်လေကျွန်တော်တခုရှိရဗျာကနေဒါပဲရောက်ဒီဥရောပပဲရောက်ဘယ်နိုင်ငံပဲရောက်ကျွန်တော်ဒီမြေကြီးကိုကျွန်တော်အကျင့်တစ်ခုရှိတယ်ပုတ်လေးရှိတယ်ငါပြန်လာခဲ့မယ်နော်ကျွန်တော်အဲ့လိုမျိုးပုတ်ခဲ့လို့လားမသိဘူးနော်ဝေးဆိုမသွားချင်မှာအဆုံးပဲနော်ဝေးဆိုမရောက်ချင်မှာအဆုံးအခုဒီကပြန်နေတဲ့နော်ဝေးကိုသွားအောင်ပါအဲ့နော်ဝေးဆိုရင်မရောက်ချင်မှာအဆုံးပဲအဲ့လိုပုတ်သွားတာဒါပေမဲ့နိုင်ငံတွေဆို2ခါ3ခါရောက်ပြီးသွားပြီတို့နိုင်ငံပတ်စံတောင်းနေဆိုမှဟိုလိုလက်ဟတ်သက်လက်ပြန်ပြီးတောင်းတာမဟုတ်ဘူးဟိုတဲလန်တစ်ခုခုချပြရဗျာမစိုးသေးအဲ့အချင်းစီရပြီအဲ့ကနေဒါရေတော့မတန့်ဘူးဟိုကရေတန့်ပြန့်တော့ဒီကရေကကျွန်တော်တို့ရန်ကုန်မြို့ကြရအောင်ပါမဲတူးနော်Justin Bieber နိုင်ငံဟောလေBieber နိုင်ငံချက်တိတ်လေးဒီမှာလောက်ဒီမှာလေတရုတ်တွေကိုရီးယားတွေဟိုအများကြီးပဲသိရအိန္ဒိယတွေအများကြီးပဲဟိုအခြေချကြကျွန်တော်ပြမယ်ဗျာကျွန်တော်လေးဒီကနေဒါကိုလေအိမ်မထဲမှာလည်းထဲမမှတ်ဘူးဘယ်မှထဲမမှတ်ဘူးဘာပြောလို့ဆိုတော့မရောက်နိုင်ဘူးထင်ပြီးတော့အမေရိကန်တော့မှအိမ်မထဲမှာဗျာခဏမှတ်တယ် American Dream ကတော့ခင်ဗျားတို့သိတဲ့အတိုင်းပဲဒီကနေဒါကလေတကယ်လည်းညတော့လေအိမ်မထဲမှာတော့ထဲမမှတ်ဘူးရဲ့နိုင်ငံအရန်လာရဲ့နိုင်ငံအခုရောက်တယ်ဗျာမဖြစ်နိုင်တော့မရှိဘူးကျန်သူများရဲ့ပန်းဖြေပြီးတော့တခုအတင်းထုတ်လိုက်အောင်မယ်ကနေဒါဆော်လေးတွေတိတ်မချောဘူးသိလားစပိန်မရတော့မချောဘူးစပိန် sorry စိတ်ဆိုးမြန်မာပြည်ကချောဆုံးကနေဒါဆော်ရီမချောဘူးဗျာလိုက်ငေးတရားမှလည်းမချောဘူးတားပြူတာပဲရှိတယ်ကိုရီးယားလည်းမင်းတို့မင်းမျိုးရိုးတွေဆိုတော့လည်းနည်းနည်းတော့ကြည့်ပေးရပါဗျာ You want this flat photo